င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်စစ်တပ်ရဲ့ထိပ်ပိုင်းဗိုလ်ချုပ်တွေကနေစတင်ပြီးအောက်ခြေရကြီးအဆင့်ဝန်ထမ်းတွေအထိရေကောက်ပွဲမှာကြိုတင်မဲပေးထားဖို့လှုပ်ဝက်အမိန့်နဲ့စေခိုင်းတဲ့ပြင်စစ်တပ်နဲ့အစဉ်ပြေတဲ့ကြံ့ဖို့ပါတီကိုသာကြိုတင်မဲပေးခိုင်းနေပါတယ်Twitch အပါအဝင်အင်တာနက်လူမှုကွန်ရက်တွေပေါ်ကနေဖယ်ရှားခံရပြီးတဲ့နောက် MRTV က Kick ရုပ်သံလွှင့် platform ကိုပြောင်းလဲအသုံးပြုနေတဲ့သတင်းပါအဝင်နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အကြမ်းဖက်စစ်တပ်ရဲ့ထိပ်ပိုင်းဗိုလ်ချုပ်တွေကနေစတင်ပြီးအောက်ခြေရက်ကြီးအဆင့် non-CDM ဝန်ထမ်းတွေအထိရွေးကောက်ပွဲမှာကြိုတင်မဲပေးထားဖို့ကိုစစ်ကော်မရှင်ကလှုပ်ဝက်အမိန့်ထုတ်ပြန်စေခိုင်းထားပါတယ်ဒီဇင်ဘာလ28ရက်နေ့မှာပြုလုပ်မဲ့ရွေးကောက်ပွဲအပိုင်း1အတွက်စစ်ဗိုလ်ချုပ်တွေဝင်ကြီးဌာနနဲ့ဗဟိုအဖွဲ့အစည်းတွေပြည်내နဲ့တိုင်းအစိုးရတွေရွေးကောက်ပွဲကော်မရှင်အဖွဲ့အသီးသီးကဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေရွေးကောက်ပွဲတာဝန်ထမ်းဆောင်မဲ့သူတွေကိုဒီဇင်ဘာလ10ရက်နေ့ကနေဒီဇင်ဘာလ29ရက်နေ့အထိကြိုတင်မဲတွေပေးရမှာဖြစ်တဲ့အပြင်ရွေးကောက်ပွဲနေ့မအားလပ်သူတွေနေထိုင်မကောင်းတဲ့တာမန်ပြည်သူတွေကိုတော့ဒီဇင်ဘာလ26ရက်နေ့နဲ့ဒီဇင်ဘာလ29ရက်နေ့မှာကြိုတင်မဲတွေပေးရမယ်လို့သိရပါတယ်ဒါအပြင်ရွေးကောက်ပွဲအပိုင်းနဲ့အတွက်စစ်ဗိုလ်ချုပ်တွေဝင်ကြီးဌာနနဲ့ဗဟိုအဖွဲ့အစည်းတွေပြည်내နဲ့တိုင်းအစိုးရတွေရွေးကောက်ပွဲကော်မရှင်အဖွဲ့အသီးသီးကဥက္ကဋ္ဌနဲ့အဖွဲ့ဝင်တွေရွေးကောက်ပွဲတာဝန်ထမ်းဆောင်မဲ့သူတွေကို2026ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေဇန်နဝါရီလ10ရက်နေ့အထိကြိုတင်မဲပေးရမှာဖြစ်တယ်လို့ရွေးကောက်ပွဲအပိုင်းနဲ့အတွက်မအားလပ်သူတွေနဲ့အသက်ကြီးရင်းနေသူတွေကိုနေထိုင်မကောင်းတဲ့ပြည်သူတွေကိုဇန်နဝါရီလ9ရက်နေ့ကနေဇန်နဝါရီလ10ရက်နေ့တို့မှာကြိုတင်မဲပေးခိုင်းထားပါတယ်ဒါအပြင်ဝန်ထမ်းတွေအကုန်လုံးကိုတော့တာဝန်ထမ်းဆောင်မဲ့သူခရီးသွားမဲ့သူတွေကအကုန်ကြိုတင်မဲပေးခိုင်းပြီးတက်မတော်နဲ့အစဉ်ပြေတဲ့သူကိုပဲပေးရမယ်ဆိုတာကြောင့်ကြံ့ခိုင်ရေးပဲပေးရတဲ့ပြင်ကြိုတင်မဲပဲဖြစ်ဖြစ်ရွေးကောက်ပွဲနေ့မှာမဲပေးတာပဲဖြစ်ဖြစ်ကြံ့ခိုင်ရေးပါတီကိုပဲပေးခိုင်းပါတယ်လို့နေပြည်တော်ကလက်ထောက်ညွှန်ကြားရေးမှူးတူကရှင်းပြပါတယ်ရွေးကောက်ပွဲအတွက်မဲပေးဖို့ဆိုပြီးလမ်းညွှန်ချက်စာရွက်တွေကိုလည်းနေပြည်တော်ဝန်ကြီးဌာနတွေမှာဖြန့်ဝေနေပါတယ်အဲ့ဒီလမ်းညွှန်ချက်ဆိုတာကလည်းမင်းအောင်လှိုင်နဲ့စိုးဝင်းတို့ရဲ့မှာကြားချက်ဖြစ်တဲ့တက်မတော်နဲ့အစဉ်ပြေသူဒိုတာဝန်အရေးသုံးပါလိုက်နာသူနဲ့လုံခြုံရေးမြေရှိသူကိုသာမဲပေးဖို့ဆိုတဲ့ပြောကြားချက်ကိုမဲပေးလမ်းညွှန်ချက်အဖြစ်ဝန်ကြီးဌာနတွေမှာဖြန့်ဝေနေရပါရှင်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့စစ်အုပ်စုထိန်းချုပ်ထားတဲ့နိုင်ငံပိုင်ဝါဒဖြန့်ချီရေးမီဒီယာ MRTV က Twitch အပါအဝင်အင်တာနက်လူမှုကွန်ရက်တွေပေါ်ကနေဖယ်ရှားခံရပြီးတဲ့နောက်သူတို့ရဲ့ရုပ်သံတိုက်ရိုက်ထုတ်လွှင့်မှုတွေကို Australia ရုပ်သံလွှင့် platform တစ်ခုဖြစ်တဲ့ Kick ကိုပြောင်းလဲအသုံးပြုလိုက်ပါတယ်စေအုပ်စုရဲ့မြန်မာအသံနဲ့ရုပ်မြင်သံကြား website စာမျက်နှာမှာရုပ်သံတိုက်ရိုက်ထုတ်လွှင့်တာကို Twitch ရုပ်သံလေး platform အသုံးပြုနေရကနေအဲ့ဒီဝန်ဆောင်မှုကပိတ်ပင်ရိုက်ဆိုင်လိုက်ချိန်အခုလို Kick ကိုပြောင်းလဲအသုံးပြုလာတာဖြစ်ပါတယ်။ Amazon ပိုင် video platform Twitch ကသူတို့ရဲ့ website နဲ့ mobile phone application တွေပေါ်မှာမြန်မာအသံနဲ့ရုပ်မြင်သံကြား MRTV နဲ့မြန်မာအသံ14လိုင်းတို့ရဲ့တိုက်ရိုက်ထုတ်လွှင့်မှုတွေလုပ်နေတဲ့အကောင့်တွေကိုဖယ်ရှားလိုက်တာပါ။အခုလိုပိတ်ပင်ခံရပြီးချိန်မှာ MRTV နဲ့ MITV website နဲ့ application တွေမှာထည့်သွင်းထားတဲ့တိုက်ရိုက်ထုတ်လွှင့်မှုအစီအစဉ်တွေရပ်ဆိုင်းသွားခဲ့ပြီးရန်နေငယ်ကြမှာတော့စေအုပ်စုဝါဒဖြန့်မီဒီယာတွေက Kick ကိုပြောင်းလဲအသုံးပြုလိုက်တာဖြစ်ပါတယ်။အဲ့လိုပိတ်ပင်ခံရမှုဟာလူ့အခွင့်လှုပ်ရှားတဲ့ Justice for Myanmar အဖွဲ့ရဲ့တောင်းဆိုမှုတွေကြောင့်ဖြစ်ပြီးစေအုပ်စုဝါဒဖြန့် channel တွေဖြစ်တဲ့ MRTV HD, MITV, MRTV News, MRTV Farmers, MRTV NRC, MRTV Entertainment, MRTV Radio, Mayu FM, The Bay Radio, Myanmar Radio International, NRC Radio 1, NRC Radio 2 နဲ့ Virtual Radio စတဲ့ရုပ်သံနဲ့ Radio line တွေပါဝင်ပါတယ်။လက်ရှိချိန်မှာတော့အဲ့ဒီ channel တွေကအများစုက Australia Video Link Platform Kick နဲ့ပြန်လည်ထုတ်လွှင့်လည်ပတ်နေတာကိုတွေ့မြင်ရပါတယ်ရှင်။အခုဆက်လက်ပြောပြပေးမယ့်သတင်းကတော့မန္တလေးလူလူတပိတ်ခေါင်းဆောင်ကိုထက်မြအောင်ပါဝင်အကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားအလုံးပြန်လည်လွတ်မြောက်ခွင့်ရရှိဖို့တိုက်ပွဲဝင်သွားမယ်လို့ရတနာဘုံတက္ကသိုလ်ကျောင်းသားများသမဂ္ဂကထုတ်ပြန်လိုက်ပါတယ်။ကိုထက်မြအောင်ပါဝင်ဗမာပြည်ဒီမိုကရေစီလှုပ်ရှားမှုကြောင့်အကျဉ်းချခံနေရတဲ့နိုင်ငံရေးအကျဉ်းသားအလုံးပြန်လည်လွတ်မြောက်ခွင့်ရရှိဖို့ကိုဆက်လက်တောင်းဆိုတိုက်ပွဲဝင်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မန္တလေးလူလူတပိတ်ခေါင်းဆောင်ကိုထက်မြအောင်ကဒီဇင်ဘာလ14ရက်နေ့ညနေမှာအဆက်အသွယ်ပြတ်တောက်သွားခဲ့တာဖြစ်ပြီးအကြမ်းဖက်စစ်တပ်ကဖမ်းဆီးသွားခဲ့တာပါ။အဲ့ဒီလိုဖမ်းဆီးချိန်မှာလည်းကံကြောက်ထိုးနှက်ကမတရားအကြမ်းဖက်မှုတွေကျူးလွန်ခဲ့တာကိုစုံစမ်းသိရှိရတယ်လို့လည်းရတနာဘုံတက္ကသိုလ်ကျောင်းသားများသမဂ္ဂကဖော်ပြထားပါတယ်။ဒါအပြင်ကျောင်းသားကောင်းဆောင်ကိုထက်မြအောင်ဖမ်းဆီးခံရချိန်ကနေစတင်ပြီးဒီနေ့အချိန်ထိကိုထက်မြအောင်ချင်းတွေကိုစုံစမ်းသိရှိရတာမရှိသေးဘူးလို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်ကိုထက်မြအောင်ရဲ့အခြေအနေကိုယနေ့အချိန်ထိအကြမ်းဖက်စစ်တပ်ကတစုံတရာထုတ်ပြန်တာမရှိသေးပါဘူး။ရတနာဘုံတက္ကသိုလ်ကျောင်းသားသမဂ္ဂရတကတအနေနဲ့ကိုထက်မြအောင်ရဲ့အသက်အန္တရာယ်အခြေအနေကိုလွန်စွာမှစိုးရိမ်မိတယ်ဆိုတာနဲ့အကြမ်းဖက်စစ်တပ်အနေနဲ့ကိုထက်မြအောင်ရဲ့လက်ရှိအခြေအနေကိုအများဆုံးထုတ်ပြန်ပေးဖို့တောင်းဆိုထားပါတယ်။
ကိုထမ်းမြောင်ရဲ့အသက်အန္တရာယ်အခြေအနေနဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးလွတ်မြောက်ဖို့အတွက်ဝိုင်းဝန်းကူညီပေးကြဖို့အတွက်လည်းမဟာမိတ်အဖွဲ့အစည်းတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကိုရန်နာဘုံတက္ကသိုလ်ကျောင်းသားများသမဂ္ဂကတိုက်တွန်းတောင်းဆိုထားပါသေးရဲ့ရှင်ရန်ကုန်ကတချို့မြို့နယ်တွေမှာပွဲရလူဦးရေစီရင်လိုက်လံကောက်ခံနေပါတယ်။အဲ့ဒါကတော့ရန်ကုန်တိုင်းအတွင်းကမြို့နယ်တချို့မှာစစ်တပ်လက်အောက်ခံအုပ်ချုပ်ရေးတာဝန်ရှိသူတွေကပွဲရလူဦးရေစီရင်လိုက်လံကောက်ခံနေရလို့မြို့ကန်တွေရဲ့ပြောကြားချက်အရသိရပါတယ်။စေပညာဆိုင်ရာပွဲရတွေ၊ဤပညာတက္ကသိုလ်ကပွဲရထားသူတွေဥပဒေပညာ၊ရေချောင်းပညာရပ်ဆိုင်ရာပွဲရရှိထားသူတွေရဲ့စီရင်ကိုအဓိကထားလိုက်လံကောက်ယူနေတာဖြစ်တယ်လို့ဆိုပါတယ်။ရန်ကုန်တိုင်းအတွင်းကတကုံမြို့သစ်အရှေ့ပိုင်းနဲ့ပဇွန်အောင်မြို့နယ်တွေမှာစစ်တပ်လက်အောက်ခံအုပ်ချုပ်ရေးတာဝန်ရှိသူတွေကရက်ကွက်အလိုက်စီရင်လိုက်လံကောက်ယူနေတာကြောင့်ဒေသခံတွေကြားစိုးရိမ်မှုတွေမြင့်တက်နေတယ်လို့လည်းသိရပါတယ်။ဒီဇင်ဘာလ21ရက်နေ့နေ့လယ်ပိုင်းကစတင်ပြီးရန်ကုန်တိုင်းတကုံစိတ်ကမ်းမြို့နယ်ယူဇနာဥယျာဉ်မြို့တော်အင်ယာတဲ့အသက်မွေးဝမ်းကြောင်းပွဲယူထားသူတွေရှိရင်စည်ရင်းလာပေးဖို့စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုအဖွဲ့တွေကအတန်ချဲစင်းနဲ့လိုက်လံပြောဆိုနေရလို့ဆိုပါတယ်။ဒါအပြင်အဲ့လိုမျိုးပဲမြို့နယ်တချို့မှာစက်တိုက်လှုပ်လာတာတွေ့ရတာကြောင့်ကြောက်နေကြရတယ်လို့ရန်ကုန်တိုင်းအရှိတကုံမြို့နယ်မှာနေတဲ့ဒေသခံတအူးကပြောပါတယ်။အခုလိုမျိုးပဲဒီဇင်ဘာလ20ရက်နေ့ကလည်းအရှိတကုံမြို့နယ်130ရက်ကွက်နဲ့ပဇွန်တော်မြို့နယ်အတွင်းအသက်မွေးဝမ်းကြောင်းပွဲရတွေရဲ့စည်ရင်းတွေကိုရက်ကွက်အလိုက်လိုက်လံကောက်ယူနေရတွေရှိခဲ့ပါတယ်။အသက်မွေးဝမ်းကြောင်းပညာဆိုင်ရာပွဲရတွေကိုတည်တဲ့စည်ရင်းကောက်ယူနေတဲ့ကိစ္စနဲ့ပတ်သက်ပြီးစစ်တပ်ဘက်ကတရားဝင်ရှင်းလင်းထုတ်ပြန်ထားတာတော့မရှိသေးပါဘူးရှင်။မန္တလေးတိုင်းဘက်ကသတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းတောင်သာမြို့နယ်ရုံးစီကြီးကျေးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကိုဝင်ရောက်တိုက်ခိုက်ခဲ့ရကြောင်းစစ်သား6ဦးသေဆုံးခဲ့တယ်လို့မြင်းကြံခရိုင်အမှတ်3တပ်ရင်းရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါရယ်။ပြီးခဲ့တဲ့ဒီဇင်ဘာလ21ရက်နေ့မနက်9:00နာရီခွဲကတောင်သာမြို့နယ်ရုံးစီကြီးကျေးရွာမှာအထိုင်ကျတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကိုမြင်းကြံခရိုင်အမှတ်3တပ်ရင်းဒုတပ်ရင်းမှူးကိုမင်းသားကြီးဦးဆောင်တဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာပါ။အဲဒီတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်တပ်ဘက်ကစစ်သား6ဦးသေဆုံးကစစ်သုံးဆောင်ပစ္စည်းတချို့နဲ့ခဲယမ်းတွေသိမ်းဆည်းရမိခဲ့လို့သိရပါတယ်။ဒါအပြင်မြင်းကြံခရိုင်အမှတ်3တပ်ရင်းကရဲဘော်တအူးကြဆုံးခဲ့ပြီး4ဦးထိခိုက်ဒဏ်ရာရရှိခဲ့လို့လည်းသိရပါတယ်။အဲ့ဒီစစ်တပ်ကိုဒေါ်လိုင်းတပ်ဖွဲ့တွေကစစ်ကြောင်း3ကြောင်းခွဲပြီးဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ကတိုက်ပွဲချိန်ကြာမြင့်လာတာနဲ့အမျှခဲယမ်းလုံလောက်မှုမရှိတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့သိရပါတယ်။အဲ့ဒီအပြင်တိုက်ပွဲဖြစ်ပွားရာနေရာကိုလည်းအကြမ်းဖက်စစ်တပ်က Jet Fighter တစ်စီးစက်တပ်လေဒီ4စီးနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပါသေးတယ်။အဲ့ဒီစခန်းကအင်အား60အထက်မှာပဲရှိကသူတို့ကိုဘန်ကာဒဲထိအနီးကပ်တနက်ပြောင်းထည့်ပြီးရှင်းခဲ့တာပါလို့မြေကြက်ခရိုင်အမှတ်3တပ်ရင်းရဲ့တာဝန်ရှိသူကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကိုမြေကြက်ခရိုင်အမှတ်3တပ်ရင်းလက်ရုံးဒရုန်းတပ်ဖွဲ့နဲ့အတူမဟာမိတ်တပ်ဖွဲ့တွေကပူးပေါင်းလှုပ်ဆောင်ခဲ့တာလို့သိရပါတယ်ရှင်။စကိုင်းတိုင်းဘက်ကိုကြည့်အောင်ပါ။စကိုင်းတိုင်းကောလင်းမြို့နယ်နဲ့အင်းရွာစာတင်ကျောင်းကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ပြည်သူ6ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကောလင်းခရိုင်တပ်ရင်းနဲ့ထုတ်ပြန်ချက်နဲ့ဒေသပြည်သူတွေရဲ့ရန်ကုန်ခေတ်ကိုပြောဆိုချက်အရသိရပါတယ်။မနေ့ကဒီဇင်ဘာလ22ရက်နေ့ညနေ9:10မိနစ်ခန့်မှာအကြမ်းဖက်စစ်တပ်ရဲ့တဒအုပ်လက်တပ်ကနေတက်လာတဲ့ Jet Fighter တစ်စီးကကောလင်းမြို့နယ်နောက်ချမ်းနန်းအင်းကျေးရွာစာတင်ကျောင်းကိုဘုံကျဲတိုက်ခိုက်ခဲ့တာကြောင့်စစ်ပေးရှောင်ပြည်သူဦးမြင့်ဝင်း၊ဒေါ်အေး၊ဦးကျော်ပိုင်ဦးဦးအောင်မျိုးသူဦးစိုးသူအောင်နဲ့ဒေါ်နေမိုးအေးတို့ထိခိုက်ဒဏ်ရာရရှိခဲ့ကနိုင်ရင်ရွာစာတင်ကျောင်းလည်းထိခိုက်ပျက်စီးခဲ့တယ်လို့နွားတကောင်လည်းသေဆုံးခဲ့ပါတယ်။အဲ့လိုမျိုးပဲဒီဇင်ဘာလ21ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ရဲ့မိထီလာလေတပ်ကနေတက်လာတဲ့ Jet Fighter တစ်စီးကကောလင်းမြို့နယ်ရှေ့ကျမ်းမှာရှိတဲ့ကျေးရွာတွေကိုနှစ်ကြိမ်ဘုံကျဲတိုက်ခိုက်ခဲ့ရကြောင်းပြည်သူ2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးရဲ့ရှင်။အခုနောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BBLA အနေနဲ့ပဲခူးတိုင်းစစ်ဌာနဗျူဟာ20နဲ့အတူဆေးရနာရှင်စနစ်ပြုတ်ကျတဲ့အထိအတူတိုက်ပွဲဝင်သွားမယ်လို့တဝန်လာပေးပို့လိုက်ပါတယ်။အမတ်နဲ့စစ်စင်ရေးနယ်မြေပဲခူးတိုင်းစစ်ဌာနဗျူဟာ20ရဲ့ပတ်စင်တစ်အခြေခံစစ်ပညာသင်တန်းဆင်းပွဲကိုဒီဇင်ဘာလ18ရက်နေ့ကတာယာဝတီခရိုင်အတွင်းမှာပြုလုပ်ခဲ့ရာ BBLA ကဂုဏ်ပြုတဝန်လာပေးပို့လိုက်တာပါ။အဲ့ဒီတဝန်လာထဲမှာပဲခူးတိုင်းစစ်ဌာနဗျူဟာ20အနေနဲ့ပဲခူးရုံးမှအခြေပြုပြီးစခန်းသိမ်းတိုက်ပွဲတွေစစ်ကြောင်းဖျက်တောက်တိုက်ပွဲတွေရန်ကုန်ပြည်လာစစ်စင်ရေးတွေအစရှိတဲ့စစ်ရေးလှုပ်ရှားမှုတွေကိုဒေသတွင်းမှာရှိတဲ့တပ်ရင်းတပ်ဖွဲ့တွေပါဝင်လူမျိုးစုလက်နက်ကိုင်တပ်တွေနဲ့အတူဒီနေ့အချိန်ထိဦးဆောင်တိုက်ပွဲဝင်နေတာကိုသိရတယ်ဆိုတာနဲ့ BBLA အနေနဲ့လည်းပဲခူးတိုင်းစစ်ဌာနနီးဗျူဟာ20နဲ့အတူစစ်အာဏာရှင်စနစ်ပြုတ်ကျတဲ့အထိအတူတကွတိုက်ပွဲဝင်သွားမယ်လို့ဖော်ပြထားပါတယ်။ဒါအပြင်အခြေခံစစ်ပညာသင်တန်းပတ်စဉ်တစ်ကိုပြီးမြောက်အောင်မြင်ခဲ့တဲ့သင်တန်းဆင်းရဲဘော်တွေသင်တန်းဆရာတွေသင်တန်းဖြစ်မြောက်ရေးအတွက်ကမကထပြုဆောင်ရွက်ခဲ့တဲ့တပ်ဆိုင်ရာတာဝန်ရှိသူတွေနဲ့တပ်ဖွဲ့ခေါင်းဆောင်တွေကိုလေးစားဂုဏ်ပြုတယ်လို့လည်းတဝန်လာမှာဖော်ပြထားပါသေးရဲ့ရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့နေ့လည်ခင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ရှားပါ။